ိသက်များနိုင်ငံခြားကပြန်လာရင်မိခင်နိုင်ငံကနေအစားအသောက်များတင်လာတာရှိခဲ့တယ်မလားအကယ်၍ဝင်းမြူလုပ်ငန်းတွေလှုပ်လှုပ်နေသူများထဲမှာနိုင်ငံခြားအလဲသွားပြန်လာပြီးနောက်လုပ်ငန်းဝင်တို့ဓာတ်ရိုက်ဝင်သူများမရှိဘူးလားရှင်ကိုရီးယားနိုင်ငံဟာခွာနာရှာနာယောဂနဲ့ကြက်ငွေတုပ်ကွေးယောဂအာဖရိကဝက်ဖျားယောဂနဲ့နိုင်ငံခြားမှလာသောကုသယောဂများကာကွယ်ရအတွက်ဒေသိနစ်စိတ်ကများမှာနေဆက်ဒေသမှယောဂပိုကာကွယ်ရန်စစ်ဆေးခြင်းများပြုလုပ်နေပါတယ်အသားနှင့်အသေးနံပစ္စည်းများတည်လာလို့မရအောင်တမစ်ထားပါတယ်။တည်လာလို့မရတဲ့ပစ္စည်းများကတော့အမေသားဝတ်သားတိုးသားနဲ့အသားမျိုးမျိုးအသား6အသား6အသားစီတို့ဘူးလိုမျိုးစားလို့ရအောင်ပြုလုပ်ထားသောအသားမျိုးမျိုးနောက်ပြီးအသေးနံရွက်များနဲ့သစ်စစ်လိုမျိုးစိုက်ပျိုးအတွက်မျိုးစင်းများသစ်ပင်ပေါက်များပဲဖြစ်ပါတယ်။တည်လာလို့မရအောင်သတ်မှတ်ထားတဲ့ပစ္စည်းများကိုအပြည့်ပြည့်ဆိုင်ရာစားတဲ့ကနေလည်းပို့လို့မရပါဘူး။နောက်ပြီးကိုရီးယားကိုအလဲလာသောမိဘနှင့်ပိသားစုဝင်များကိုလည်းအသားနှင့်အသီးနှံများမယူလာရန်အသိပေးရပါမယ်။မိမိနှင့်အတူတည်ဆောင်လာသောတရိတ်ဆန်သီးနှံတွဲပစ္စည်းများကိုတည်င်းမပို့ဘဲတည်ဆောင်လာပါကဒဏ်ငွေသဲ90အထိဆောင်လာပါမယ်။ဝင်းမြူရေလုပ်ငန်းများမှအလုပ်လုပ်သူများနိုင်ငံခြားအလဲသွားပြီးပြန်လာရင်၅ရက်လောက်ဝင်းမြူရေလုပ်ငန်းထက်ကိုဝင်လို့မရပါ။နိုင်ငံခြားမှနေတော့ငါဝတ်တဲ့ဝတ်အစားများကိုလည်းပြန်ရောက်ပြီးနောက်ချက်ချင်းလျှော့ရေချိုးပြီးတကိုရေတန့်ရှင်ရေတိတ်တိတ်ချာချာလုပ်ရပါမယ်။မွေးမြူရေးလုပ်ငန်းများမှာအလုပ်လုပ်ရင်မဖြစ်မနေလုပ်ငန်းခွင်မှာဝတ်တဲ့ဝတ်အစားနဲ့ရောဘာဖနက်စီပြီးခြံထဲဝင်မယ်ဆိုရင်ဖနက်ကိုပိုသက်စေဖြန်းရပါမယ်။တင်တို့ဟာတိုက်ရှင်စင်ကြဲတဲ့ကိုရီးယားနိုင်ငံဖြစ်အောင်ပြုလုပ်ရမယ်စစ်ဆေးရေးဌာနဝန်ထမ်းတွေပဲဖြစ်ပါတယ်။မင်္ဂလာပါရှင်။ကိုရီးယားမှာရက်90အထက်နေထိုင်မဲ့နိုင်ငံခြားသားဆိုရင်နိုင်ငံခြားသားအန်တီကတ်လုပ်ရပါတယ်။နိုင်ငံခြားသား ID ကပျောက်ဆုံးခဲ့ရင်ရဲစခန်းမှာပျောက်ဆုံးကြောင်းသတင်းပို့ရပါမယ်။သိမကြသေးခင်ကနိုင်ငံခြားသား ID ကပျောက်သွားတဲ့ကိုရီးယားတရုတ်လူမျိုးခင်မှာသူ့နာမည်နဲ့အခြားသူကဗန်ဆောက်အလုပ်ပြီးသုံးနေတာကိုသိတော့လန့်သွားပါတယ်။မသိသူတယောက်ကသူပျောက်သွားတဲ့နိုင်ငံခြားသား ID ကအသုံးပြုပြီးသူ့နာမည်နဲ့ဗန်ဆောက်အလုပ်ပြီးသုံးနေလို့ပါပဲ။လက်တလုံးမှာသူ့လူမျိုးပြဿနာတွေပုံများလာပါတယ်။ဒါဟာနိုင်ငံခြားသားများဟာနိုင်ငံခြားသား ID ကပျောက်ရင်အကြောင်းမကြားပဲအစ်စ်ပြန်လျှောက်ကြလို့ပဲဖြစ်ပါတယ်။ဒါကြောင့်နိုင်ငံခြားသား ID ကပျောက်ခဲ့ရင်အရင်ဆုံးရဲစခန်းမှာပျောက်ကြောင်တိုင်ကြပြီးနောက်အစ်စ်ပြန်လျှောက်တဲ့နေ့ကစပြီး14ရက်အတွင်းအစ်စ်ပြန်လုပ်ပေးပါတယ်။နိုင်ငံခြားသား ID ကအစ်စ်ပြန်လုပ်မယ်ဆိုရင်ကာရကန်ရှင်ကိုရန်လာဝကယုံသွားပြီးလျှောက်ရပါတယ်။တစ်နှစ်အတွင်းနှစ်ကြိမ်ပျောက်ဆုံးခဲ့ပါကရဲစခန်းမှာ ID ကပျောက်ဆုံးကြောင်ကြောင်းချခြင်းလက်ခံပြေစာနံပါတ်လိုအပ်ပါတယ်။ပိယိတ်သက်ကြီးလေနိုင်ငံခြားသား ID ကတည်တည်ကြကြထိမ့်သိမ့်ရမှာဖြစ်ပြီးဆုံးရှုံးမှုမရှိကြပါစေနဲ့လို့ဆုတောင်းပေးလိုက်ပါတယ်ရှင်။ရွှေပြောင်းသူများနဲ့ပတ်သက်သောထိခိုက်မှုမှုကဗီဒီယိုဖိုင်နဲ့သတင်းများကို MNTV တို့သတင်းပေးနိုင်ပါတယ်ရှင်။